စနေစုသွားတဲ့တခါမှာစနေစုဆရာမတင်ပြီးတယ်အဲ့တင်ပြီးတဲ့အချက်ကဘာလဲဆိုတော့ဘုရားသခင်ကတဲ့လူသားတွေကိုအယမ်းချစ်တဲ့ခါမှာတဲ့ဇပင်းတွေကိုရည်နေတဲ့အလောက်ထိအောင်ဘုရားသခင်ကချစ်တယ်တဲ့အဲ့ဒီတင်ကြားချက်ကိုကျွန်တော်ကြားတဲ့ခါမှာကျွန်တော်တော်တော်လေးတုန်လှုပ်မိတယ်ကျွန်တော်ငငယ်လေးတည်းကစနေစုတက်ခဲ့တဲ့လူပါအာဒါဝိလေးကဂေါ်လက်ကြီးကိုဘလို့အနိုင်ယူလိုက်တယ်ရှန်ဆောင်ကဘလို့မျိုးအာချင်းသိပြူကိုတတ်လိုက်တယ်ဆိုတာတွေကိုကျွန်တော်ထပ်ခါတလဲကြားဖို့ပါတယ်ဒါပေမဲ့အာအဲ့ဒီပုံမြင်တွေထက်ကျွန်တော်ကိုတော်တော်လေးလှုပ်ခါနိုင်တဲ့တင်ကြားချက်တစ်ချက်ဖြစ်တယ်ဒါကျွန်တော်အာမူလာရန်ကျောင်းသားရွယ်တော်ဆန်နီစုဆရာမတင်ပေးခဲ့တာပါအိမ်ရောက်တဲ့ခါမှာကျွန်တော်အတော်ကိုကျွန်တော်ပြန်မေးတယ်ဒီဘုရားသခင်ကသဘင်နေတော်ရည်ရလောက်အောင်ချစ်တယ်ဆိုတော့ကျွန်တော်တို့ကအရန်ကြီးမားတဲ့ခံယူချက်ကြီးတစ်ခက်ဖြစ်တယ်အရန်လည်းအလေးနဲ့လည်းခံစားရတယ်ကျွန်တော်အတော်ကိုယ်တိုင်ကလည်းဆန်နီစုဆရာမဖြစ်တဲ့ခါမှာ तू ကပိုတော်ပြောပြလိုက်သေးတယ်ဘုရားသခင်ကတဲ့လူတွေရဲ့သဘင်တို့တချောင်းချင်းရည်နေတာအားတဲ့ဟာကျွန်တော်တော်တော်တုံလို့ရတယ်ပို့ပြီးတုံလို့ရတယ်ဒါနှုတ်ဝတ်တော်ထဲမှာပေါ်ပြထားတာเนาะမဿဲ30နဲ့လုကာ12ထဲမှာလူတွေရဲ့သဘင်ကိုအကုန်အစင်ကြီးတွက်လက်ရှိတယ်တဲ့ဘုရားသခင်ကအဲ့လိုမျိုးပြောပြထားတယ်ဆိုတော့မူလရန်ကျောင်းသားကလေးတယောက်ရဲ့နှလုံးသားကိုလုံးဝရိုက်ခတ်စေခဲ့တဲ့ကြမ်းချက်တွေဖြစ်တယ်ပွဲကဒီမာရင်ပြီးသွားလားဆိုတော့မပြီးသွားဘူးကျွန်တော်မူလရန်ကျောင်းသားတွေဖြစ်နေအသက်ကြီးလာတဲ့အခါမှာကျွန်တော်အလေရန်ကျောင်းသားဖြစ်လာတဲ့အခါမှာကျွန်တော်စာရမ်းဖတ်တယ်ကျွန်တော်စာကြီးတိုက်တိုက်တဲ့ဝင်သွားပြီဆိုရင်မနေ့ကနေညအထိဟိုထမင်းမစားဘဲနဲ့ရေတောက်ပြီးတော့စာပဲဖတ်လို့ရတဲ့အနေအထားအထိကျွန်တော်စာဖတ်တာကိုအရန်ခုံမင်ခဲ့ဦးတယ်ဆိုတော့တစ်ခေါက်ကျွန်တော်စာဖတ်ရင်းနဲ့ article တခုတွေမှာဘာဖတ်လိုက်ရလဲဆိုတော့လူတွေရဲ့ခေါင်းမှာတဲ့သပင်က average အချောင်းသပင်ပေါင်း3000လောက်ရှိတယ်တဲ့သပင်ပါတဲ့လူတွေက8000 9000လောက်ရှိတယ်တဲ့သပင်ထူတဲ့လူတွေက3400နဲ့3600လောက်ထိရှိတယ်တဲ့အဲ့ဒီ article ဖတ်လိုက်ရတဲ့အချိန်မှာကျွန်တော်စနေစုကလေးဘွားတော်ကတင် जा ခဲ့ရတဲ့အကြောင်းအရာနဲ့သွားဆက်ဆက်မိတဲ့အခါမှာဖခင်ကလူသားတွေကိုဘယ်လောက်ထိချစ်တယ်ဆိုတော့အစာပေါင်းများစွာတိုးပြီးခံစားခဲ့ရတယ်။ပွဲကဒီမှာပြိုးသွားလို့ဆိုမပြီးသေးဘူး။ကျွန်တော်အထက်တန်းကျောင်းသားလောက်ရောက်လာတဲ့အခါမှာစာအုပ်အရန်ကိုဖတ်တော့တာ။အရန်ဖတ်တော့ဘယ်လောက်ထိအလွန်ကျွံဖတ်လာလဲဆိုတော့ကျွန်တော်ထက်အသက်ပူကြီးရဲ့တငယ်ချင်းကစေးကျောင်းရောက်သွားတယ်သူကစာရမ်းတော်တော့စေးကျောင်းရောက်သွားတဲ့ခါမှာကိုလက်လန်းမိတဲ့စာတွေဖတ်ရုံနဲ့မကောက်ဘူးစေးကျောင်းသားရဲ့စာအုပ်ကိုပါကျွန်တော်ယူဖတ်တယ်ဟိုကျွန်တော်ကိုယ်တိုင်လည်းဟိုဘယ်တော့မှဆရာဝန်ဖြစ်လာမှာမဟုတ်ဘူးဆိုတော့ကိုကိုလည်းတည်တယ်လေနော်တည်တဲ့အခါကျတော့တကယ်ချင်းစာအုပ်ကိုယူဖတ်တယ်စေးကျောင်းသားတွေရဲ့စာအုပ်ကိုယူဖတ်ရဆိုတော့လွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့နော်ဒီစာအုပ်ကြီးကိုဒီတိုင်းယူဖတ်လို့လည်းမရဘူးလေနော် Medical Dictionary ကိုပါယူပြီးဖတ်ရအောင်ဆိုတော့အစောင်းနှုတ်အုပ်ကိုဘေးမှာရှင်ထားပြီးတော့ဖတ်တယ်ဖတ်တဲ့ခါမှာတစ်ခေါက်သူစီကငှားပြီးဖတ်တဲ့စာအုပ်တုပ်အုပ်ကဘာအကြောင်းပြောထားလဲဆိုတော့human anatomy ကိုပြောထားတာလीเนาะခန္ဓာဗေဒပါเนาะလူရဲ့ခန္ဓာကိုယ်အကြောင်းပြောထားတဲ့စာအုပ်ကိုဖတ်မိတဲ့ခါမှာကျွန်တော်အရန်တုံ့လို့ဝါစီတဲ့အကြောင်းအရာတွေထဲထဲမှာပါတယ်။ဘာရေးထားလဲဆိုတော့လူခန္ဓာကိုယ်ထဲမှာရှိတဲ့သွေးကြောတွေအကြောင်းရေးထားတဲ့အပိုင်းလေးကိုကျွန်တော်ဖတ်လိုက်မိတဲ့ခါမှာလူတွေအကြမ်းမင်းအဖြစ်တော့ဘာကိုနားလဲကြလဲသွေးလွတ်ကြောသွေးပြန်ကြောဆိုတော့နားလဲကြရလीဒါပေမဲ့ခန္ဓာကိုယ်ထဲမှာစံချီမြင်သွေးကြောဆိုတာလေးတွေရှိတယ်။အင်္ဂလိပ်လိုတော့ capillary လို့ခေါ်တယ်။အဲ့သူကြောတွေအများကြီးပဲခန္ဓာကိုယ်ထဲမှာရှိတယ်။အရန်အများလုံးနဲ့ဒီသွေးကြောတွေကအစအနေအဆုံးသွေးကြောလေးတွေကဟိုကျွန်တော်ဇာချင်းအောင်လိုမျိုးပေါ့နော်။ဟိုတစ်ခုနဲ့တစ်ခုကွန်ရက်လေးလိုမျိုးချိတ်ထားတာပါ။ဒီအဲ့သွေးကြောလေးအားလုံးကိုအစအနေအဆုံးဆက်လိုက်မယ်ဆိုလို့ရှိရင်မိုင်ပေါင်း3000ကျော်လောက်ရှိတယ်။အရန်ကြောက်ဖို့ကောင်းတယ်နော်။6ปีတော့မပြည့်တဲ့လူတယောက်ရဲ့ခန္ဓာကိုယ်ထဲမှာရှိနေတဲ့သွေးကြောတွေကိုအကုန်ဆက်လက်လို့ရှင်မိုင်ပေါင်း3000ကျော်ရှိတယ်။ကဘာကြီးကို equator နေတပတ်ပတ်လိုက်လို့ရှင်မိုင်ပေါင်း 24,900 ပဲရှိတယ်။25,000လို့ပဲထားလိုက်အောင်ခန္ဓာကိုယ်ထဲမှာရှိတဲ့ဒီစံချီမြင်သွေးကြောလေးတွေအစအဆုံးဆက်လိုက်ရမယ်ဆိုလို့ရှိရင်ကဘာကြီးကို4ပတ်ပတ်လို့ရတဲ့အခြေအရာရှိတယ်။အဲ့ဒီခန္ဓာကိုယ်ကိုဖန်ဆင်းပြီးတော့အမြဲတမ်းပုံမှန်လှုပ်ရှားနေနိုင်အောင်လို့ချုပ်ကင်ထားတာဘုရားသခင်ဖြစ်တယ်ဆိုတော့ကျွန်တော်ဒီအစအဆုံးကျွန်တော်အခုပြောပြလိုက်တဲ့အကြောင်းအရာလေးကိုပြန်သတိခံရမယ်ဆိုလို့ရှိရင်ပြန်ချုပ်ရမယ်ဆိုလို့ရှိရင်ကျွန်တော်ဘုရားရဲ့မေတ္တာကိုအုံနောက်နဲ့နားလည်ပြီးတော့အယံတုံ့လုပ်ခဲ့တယ်အသက်ရဲ့ကြီးမြင့်လာတဲ့အမြတ်ဘုရားရဲ့မေတ္တာကိုနှလုံးသားနဲ့ပို့ပြီးနားလည်လာတဲ့ခါမှာငငယ်တော့နားလည်တာတည်းအစပေါ်များစွာကျွန်တော်တုံ့လုပ်မိရဲ့အခုကျွန်တော်ပြောပြတဲ့အထီးကဟိုအုံနောက်နဲ့စိတ်နှလုံးနဲ့နားလည်ပြီးတော့ဖခင်ရဲ့မြတ်တာကို interpret လုပ်တဲ့အစစ်မှန်ရှိသေးတယ်။တနေ့မှာကျွန်တော်အထဲမှာရှိတဲ့ဝိညာဉ်ကိုဝိညာဉ်တော်ကပေါ်ပြလိုက်တဲ့ဖခင်ရဲ့မြတ်တာကကျွန်တော်ပါးစပ်နဲ့ဘယ်လိုမှပြောပြလို့မရတဲ့
အနေထားမျိုးတစ်ဖြစ်တယ်ဓမ္မရှိတဲ့ညီကိုမွန်မားလည်းခံစားရမှာဖြစ်တယ်အာဘုရားရဲ့ချစ်ခြင်းမေတ္တာနှုတ်နဲ့ဘလို့မှမွတ်ဆူလို့မမှီဘူးဆိုတာတကယ်ပဲမှန်တဲ့မေတ္တာစစ်ဖြစ်တယ်ကျွန်တော်တို့တွေလူလောကမှာတစ်ခါပဲလူဖြစ်ရတဲ့အချိန်မှာယုံကြည်သူဖြစ်ရွေးကောက်ခြင်းကိုခံရတယ်တကယ်တော့တပါးဒီသောစစ်မှန်တဲ့ဘုရားကိုတိပြီးတော့ဝိပုကိုးကွယ်ဖို့အခွင့်ရတာတခုတည်းနဲ့အရန်ကြီးမားလို့နဲ့အခွင့်ရဖြစ်တယ်ဘုရားရဲ့ချစ်ခြင်းမေတ္တာကိုခံစားရတဲ့ဖြစ်စီမခံစားရတဲ့ဖြစ်စီဘုရားသခင်လာပြီးတော့လူတွေအတွက်အသွေးရောနဲ့ရွေးပြီးကဲသည်ဖြစ်စီမကဲသည်ဖြစ်စီဘုရားစစ်ဘုရားမှန်ကိုဝိပုကိုးကွယ်ရတာတခုတည်းနဲ့အရန်ကြီးမားလို့နဲ့အခွင့်ရဖြစ်တယ်ဒါနဲ့မကောက်ဘူးဘုရားရဲ့အဆုံးမဲ့တဲ့ချစ်ခြင်းမေတ္တာကိုတန်ရှင်းလို့နဲ့ယေရှုခရစ်တော်ရဲ့အသွေးရောအဖြစ်ရွေးခြင်းကိုခံစားတဲ့အခါမှာဘလို့မှပေါ်ပြလို့မရတဲ့ဘလို့မှနှုတ်နဲ့ပွတ်ဆူလို့မမီနိုင်တဲ့ဖခင်ရဲ့မေတ္တာတော်ကိုကျွန်တော်တယောက်စီတိုင်းကိုအာတွန်းလောင်းခဲ့ခြင်းပဲဖြစ်ပါတယ်လို့ကျွန်တော်အာဆမတ်ဆူဇန်နာမင်းချီးမွမ်းထားတဲ့တခင်ပဲလူတယ်ဆိုတဲ့တရှင်လေးတပုံနဲ့ကျွန်တော်ချီးမွမ်းခြင်းပါတယ်ဒါပေမဲ့ကျွန်တော်ဒီမြာဒီနေရာမှာကျွန်တော်တယောက်တည်းလူချီးမွမ်းလို့ရှိရင်ဒါပြည့်စုံတဲ့ရင်မဟုတ်ဘူးเนาะအဲ့တော့ဒီမှာရှိတဲ့ကျွန်တော်ညီကိုမွန်သွားတယ်ကျွန်တော်နဲ့အတူတူအားလုံးအတူတူချီးမွမ်းဖို့ဖြစ်ပါတယ်လို့အာကျွန်တော်ရဲ့လူသဘောတဘာအရကျွန်တော်မျက်လုံးလေးမှိတ်ထားမှဆိုလို့ရှိရင်ကျွန်တော်တို့အတွင်းလူပါပို့ပြီးအားကြီးတတ်တဲ့သဘောတဘာဝါလေးရှိတယ်။ဆိုတော့ကျွန်တော်စပြီးချင်းမွန်းတဲ့အချိန်ကနေဒီကုန်းတော်ချင်းမွန်းခြင်းတခြင်းလေးဆုံးသွားတဲ့အချိန်ဒီမျိုးလုံးလေးမိတ်ထားပေးပါ။ကျွန်တော်တို့ရဲ့အတွင်းလူကျွန်တော်တို့ဖန်ဆင်းတဲ့ကျွန်တော်တို့ပိုင်တဲ့ဘုရားရှင်နဲ့ချိတ်ဆက်မိဖို့ကျွန်တော်ခွန်အားပေးခြင်းပါတယ်။ကျွန်တော်တို့တန်ရှင်းတဲ့အသက်တာမှာရှိဖို့အတွက်ရွေးချယ်ထားတဲ့လူမျိုးတော်ဖြစ်တဲ့အလျောက်ကျွန်တော်တို့ဖခင်နဲ့တိုက်ရိုက်ဆက်သွယ်ခွင့်ရှိတယ်ခွန်အားကြီးကြီးမားမားနဲ့ဆက်သွယ်မှုရှိတယ်အခုကျွန်တော်တို့ဒီချီးမွမ်းတဲ့အချိန်မှာဖခင်ပြုခဲ့တဲ့မေတ္တာတော်ကိုကျွန်တော်ပြန်ဆင်ခြင်ပြီးတော့ဖခင်ရဲ့မေတ္တာတော်ကိုပြန်ပြီးတော့တုံ့ပြန်တဲ့အနေနဲ့တန်ရှင်းတဲ့အသက်တာနဲ့ကျွန်တော်တို့လာမယ့်နေ့ရက်များမှာအကောင်းဆုံးသက်ရှင်နိုင်ဖို့ဖြစ်ပါတယ်လို့တယောက်စီတိုင်းပေါ်မှာဖခင်ကောင်းကြီးရှိပါစေကျွန်တော်အားလုံးအတူတူချီးမွမ်းမဲ့စက္ကန့်မဲ့အတန်အားဖခင်ရှိတော်မောင်မှာနှစ်သက်ဖွယ်ရာဖြစ်ပါမယ်အကြောင်းကျွန်တော်ဆုတောင်းပါတယ်
ရှင်ကောင်းကြီးရှိပါသည်